မြန်မာနိုင်ငံရှိမြို့နယ်96ခုမှာပိုလီယိုကာကွယ်ဆေးအပိုးဆောင်တိုက်ကျွေးသွားမှာဖြစ်ပါတယ်။စုစုတွဲသတင်းပေးပို့ထားပါတယ်ရှင်။ဒုတိယတိုက်ကျွေးတဲ့ဒေသကလေးကိုပြည်သူ့ရဲ့ရာသပ်ကတော့ကရင်ပြည်နယ်ဖားပွန်မြို့နယ်ကကလင်းငယ်၃ဦးမှာပိုလီယိုပိုးတွေ့ရှိခဲ့တဲ့အတွက်မြန်မာနိုင်ငံဟာကမ္ဘာမှာပိုလီယိုကူးစက်ခံရမှု14နိုင်ငံအတွင်းမှာပါဝင်တော့ပါတယ်။ဒါကြောင့်တိုင်းနယ်ပြည်နယ်တွေကမြို့နယ်ကိုစေးရှောင်းမြို့နယ်မှာပိုလီယိုကာကွယ်ဆေးအပိုးဆောင်တိုက်ကျွေးတော်မယ်လို့ဖြာပုံစင်းယုံအုပ်ကပြောပါတယ်။ပိုလီယိုကာကွယ်ဆေးအပိုးဆောင်တိုက်ကျွေးရေးအသိပညာပေးဆွေးနွေးပွဲကိုလည်းဩဂုတ်လ23ရက်နေ့ကဖြာပုံမြို့ပြည်သူ့စင်းယုံကြီးမှာပြုလုပ်ခဲ့ပါတယ်။ဖားပေါ်တော့ဟာကိုလည်းပေါ့လုံလုံရေးတိတ်မပေါင်းတော့เนาะလုံလုံရေးတိတ်မပေါင်းတဲ့အခါကျတော့ကလေးတွေကတော့ကာဝတိမထိုးနိုင်ကြဘူးလာရဲပေါ့เนาะမထိုးနိုင်ကြဘူးမထိုးနိုင်တဲ့အခါကျတော့အဲဒီကာဝတိမထိုးနိုင်မလိုက်နိုင်တဲ့ကလေးတွေမှာဖြစ်သွားတာပေါ့เนาะဖြစ်သွားတာဒါကြောင့်မလို့သူကအဲဒီဖားပေါ်နဲ့ထိဆက်နေတဲ့မျိုးနဲ့ဆက်ကမျိုးနဲ့လုံးပါသူကတုံ့ပြန်ပိုလီယိုကာဝတိအပိုးဆောင်တိုက်ပြီးတော့တပ်ပတ်ချားပြီးတော့ကျွန်တော်တို့ကအဆုံးဖြေဆောက်ရဲ့အဲ့ပပလာပါကြီးရဲ့ကဲမီနယ်ပပလာဆာပေါ်ပါကြီးရဲ့ပပလာပါကြီးရဲ့စက်ကပြို့ပေါ့ဟုတ်ဆောင်ရက်ပြီးွားပြီပေါ့နော်ပြီးတော့ပါဆိုတော့ထပ်ပြီးတော့ဝင်ပြအောင်ဆိုပြီးတော့ကျွန်တော်တို့ပမာမြန်မာတိုင်းငယ်လုံးပါကြီးရဲ့ဟို၅နှစ်ယောက်ကလေးတွေပါကာပွန်စေးရာထိုးရာခိုင်နှုန်းနဲတဲ့မြို့နယ်96မြို့96မြို့နယ်ကိုထပ်ပြီးရွေးလိုက်တာပေါ့ပိုလီယိုပိုးမှာအရင်ပိုးနဲ့အသွင်ပြောင်းပိုးဆိုပြီးနှမျိုးရှိပါတယ်ပိုလီယိုကာကွယ်ဆေးပုံမှန်ထိုးနိုင်တဲ့ကလေးငယ်တွေမှာပိုလီယိုရောဂါဖြစ်ပေါ်နေတာဖြစ်ပါတယ်။မြို့နယ်ကိုစေးရှောင်းမြို့နယ်မှာပိုလီယိုကာကွယ်ဆေးတိုက်ကျွေးတာတွေကိုဩဂုတ်လ26ရက်နေ့ကနေ28ရက်နေ့အထိလုပ်ဆောင်သွားမှာဖြစ်ပြီးမွေးကင်းစားကလေးငယ်ကနေအသက်5နှစ်အထိကလေးငယ်တွေကိုတိုက်ကျွေးသွားမှာဖြစ်ပါတယ်။ပထမအကြိမ်ဩဂုတ်လ26ရက်မှ28ရက်အထိတိုက်ကျွေးပြီးတော့ဒုတိယအကြိမ်ကိုတော့အော်တိုဘာလ25ရက်နေ့မှ29ရက်နေ့အထိဒါတိုက်ကျွေးသွားမှာဖြစ်ပါတယ်။အဲ့တော့မိဘပြည်သူများကိုတိုက်တွန်းပြောကြလို့ဒါကတော့ကျွန်တော်တို့ကလေးတွေကိုပိုလီယိုရောဂါကနေကာကွယ်ပြီးတော့ဒီအသက်သေဆုံးမှုများအကျောတေရောဂါများနာတာရှည်ဒုက္ခိတဖြစ်မဲ့ရောဂါဆိုးမှကာကွယ်နိုင်မှုအတွက်မိမိကလေးတွေကိုကာကွယ်ဆေးထိုးစုရရှိတဲ့နေရာတွေမှာလာရောက်ဆေးတိုက်ကျွေးဖို့အတွက်တိုက်တွန်းအပ်ပါတယ်။ဧရာဝတီတိုင်းမှာတော့အပိုးဆောင်ပိုလီယိုကာကွယ်ဆေးကိုဖြာပုံဘိုကလေးမော်လမြိုင်ကျွန်းစတဲ့မြို့နေ၃မြို့နေမှာတိုက်ကျွေးသွားမှာဖြစ်ပါတယ်။ပိုလီယိုရောဂါဟာကမ္ဘာမှာပျောက်ကင်းလို့နှိပါဖြစ်နေပြီးနိုင်ငံ၃နိုင်ငံမှာသာအရင်ပိုးအနေနဲ့ကူးစက်လျက်ရှိနေတာပါမြန်မာနိုင်ငံမှာတော့ပိုလီယိုအရင်ပိုးကို2009ခုနှစ်နဲ့အသွင်ပြောင်းပိုးကို2015ခုနှစ်မှာနောက်ဆုံးတွေ့ရှိခဲ့ပြီး2014ခုနှစ်မှာတော့ပိုလီယိုကင်းစင်တဲ့နိုင်ငံအနေနဲ့ကျင်းပခဲ့ပါတယ်ကျွန်မကတော့စူစူကွေးပါ